မင်္ဂလာပါပရိသတ်များရှင်ဆောကာဖိုက်တာယူကျပ်ချန်နယ်ကနေပြောပြလဲကြိုးဆိုလိုက်ပါတယ်ဒီနေ့မှာဆိုရင်တော့မန်ယူသင်းကိုမပြောင်းမိတာသူကန်ကောင်းနေလို့ပြောလာတဲ့ဂျူဗင်တပ်စ်ကွင်းလဲလူရာဘီယိုဆရဒင်ကိုတင်ဆက်ပေးသွားပါမယ်ဂျူဗင်တပ်စ်ကွင်းလဲစားသမားဖြစ်သူအေဒရီယန်ရာဘီယိုကပြီးခဲ့တဲ့နေရာဒီတုန်းကဂျူဗင်တပ်စ်မှာပဲဆက်နေဖို့ဆုံးဖြတ်ခဲ့တာဟာသူ့အတွက်အကောင်း
ဒီကိစ္စသဘောကျညီမှုရရှိပြီးတဲ့နောက်ပိုင်းမှာမန်ယူသင်းကိုပြောင်းရွှေ့ဖို့အတွက်နီးစပ်ခဲ့တာဖြစ်ပါတယ်။ဒါမဲ့လို့လေရာဗီယိုရဲ့အေဂျင့်ဖြစ်တဲ့သူတွေကလောက်ခလာဆောင်ကိုအများပြားတောင်းဆိုရတဲ့ကြောင့်မလို့ယူနိုက်တက်သင်ဘက်ကလက်လျှော့ခဲ့ရတာဖြစ်ပါတယ်။အဲဒီနောက်မှာဆိုရင်တော့မန်ယူသင်းကရီယယ်မက်ဒရစ်ကလည်းလူကတ်စ်မဲရိုကိုခေါ်ယူခဲ့ပြီးဘရာဇီးလရဲ့ရေးစင
တိုင်းမဲ့လို့လေရာဘီယောကတော့မယူအသိန်းကိုပြောင်းဖို့ဆန္ဒလုံးဝမရှိကြောင်းပြည်သက်တတ်တာပြောဆိုလိုက်ပါရရှင်အဲ့ဒါကမှန်ပါတယ်ပရီးမီယာလိဂ်ကလည်းအသင်းတွေနဲ့ဆက်သွယ်မှုရှိခဲ့တယ်တိုင်းမဲ့အဆုံးသတ်မှာတော့ဒီမှာပဲဆက်နေဖြစ်ခဲ့တာကျွန်တော်ကံကောင်းသွားပါတယ်အဲ့ဒါကအကောင်းဆုံးဆုံးဖြတ်ချက်ဖြစ်နိုင်တယ်ပရီးမီယာလိဂ်ကလူကြီးအများဆုံးလိဂ်တစ်ခုပါဒါပေမဲ့အနာ